ကျွန်တော် Micotic router အသစ်တစ်လုံးကိုကျွန်တော်တို့ခေါ်ကြည့်ပါမယ် Micotic router အသစ်မှာဆိုလို့ရှိရင် admin password မပေးရသေးတဲ့အတွက်ကြောင့်မလို့ login ကတန်းဝင်သွားရပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ admin password ကိုသတ်မှတ်ပေးပါမယ် password ထားဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Bitwarden ရဲ့ password generator ကိုအသုံးပြုပြီးတော့ password ထည့်ကြည့်ပါမယ်ဒီ password generator မှာဆိုလို့ရှိရင်ကျွန်တော်တို့က password ကိုသူ့ရဲ့ length ဘယ်လောက်ထားခြင်းလဲပေါ့ကျွန်တော်ကဏ္ဍနဲ့သတ်မှတ်လို့ရပါတယ်ခုကတော့14လုံးအထိသတ်မှတ်ထားပါတယ်နောက် capital letter A to Z သုံးလို့ရတယ် small letter A to Z သုံးလို့ရတယ် number တွေ0 to 9သုံးလို့ရမယ်တော့နောက် exclamation တို့ F sign တို့ hash တို့စတဲ့သင်္ကေတတွေအသုံးပြုခြင်းလည်းသုံးလို့ရပါတယ်သင်္ကေတတွေထည့်ပြီးတော့ generate ပြန်လုပ်ကြည့်ပါမယ်ဒါဆိုရင်တော့အခုလိုမျိုး password ကိုပုံမှန် generate လုပ်ပေးထားပါတယ် copy password ဆိုပြီးကျွန်တော်တို့လုပ်ပါမယ် new password မှာ paste ပြန်လုပ်မယ် confirm password မှာလည်း paste ပြန်လုပ်ပါမယ်ပြီး apply နှိပ်မယ်Okay နဲ့ပြန်ထွက်ပါမယ်ဒါဆိုရင်တော့ admin password ကိုကျွန်တော်တို့က Bitwarden password generator သုံးပြီးတော့သတ်မှတ်ပေးပြီးပါပြီကျွန်တော် login ပြန်ဝင်ကြည့်ပါမယ် 192.168.88.1 ဆိုပြီးပြန်ခေါ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ login လုပ်ဖို့တောင်းပါတယ်တော့ Bitwarden ကိုနှိပ်ကြည့်မယ်ဆိုလို့ရှိရင်ဒီ 192.168.88.1 နဲ့ပတ်သက်ပြီးတော့ save လုပ်တာမရှိသေးပါဘူးကျွန်တော်ဆုံးက copy ကူထားတဲ့ password ကို paste ပြန်လုပ်ပါမယ် login နှိပ်ပါမယ်ကျွန်တော် Bitwarden လေးကိုနှိပ်ပြီးတော့ကျွန်တော် add the login ဆိုပြီးတော့ save တစ်ခု login save တစ်ခုတင်ဆက်ပါမယ်ကျွန်တော် user name နေရာမှာတော့ admin ဆိုပြီးထားပါမယ် password နေရာမှာတော့ဆောင်းက copy ကူးထားတာကိုပဲ paste ပြန်လုပ်ပါမယ်ဒါဆိုရင်တော့ 192.168.88.1 ဆိုတဲ့ address ကိုသွားမယ်ဆိုလို့ရှိရင်တော့ဒီ Bitwarden တွေသုံးပြီးတော့ autofill လုပ်လို့ရပါပြီကျွန်တော် login ဝင်ဖို့အတွက်ဆိုလို့ရှိရင် Bitwarden လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ address ကိုရောက်နေတဲ့အတွက်ကြောင့်မလို့သူ့မှာ save လုပ်ထားတာလေးကိုအသုံးပြုလို့ရပါပြီတော့ autofill ဖြစ်ချင်တဲ့အတွက်ကြောင့်မလို့သူ့ပေါ်မှာ click တစ်ချက်နှိပ်ပါမယ်အဲဆိုလို့ရှိရင်တော့ဒီဘက် login name နဲ့ password တွေမှာ autofill လုပ်ပေးပါပြီ login ဝင်ကြည့်ပါမယ်
ဒီဗီဒီယိုလေးမှာကျွန်တော်ပြောသွားမယ့်အကြောင်းကတော့ Bitwarden အကြောင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာ digital အသုံးပြုပြီးဖြတ်သန်းနေရတဲ့အတွက် user name တွေ password တွေကိုမိမိဘာသာမှတ်သားထားရပါတယ်အဲ့ဒါကိုလွယ်ကူစေပြီးလုံခြုံစိတ်ချရစေတဲ့အရာကတော့ Bitwarden ဖြစ်ပါတယ်သူက open source password manager ဖြစ်ပါတယ် Bitwarden ဟာအသုံးပြုသူရဲ့ user name password အထောက်အထားတွေကို encrypted ဘားထဲမှာ master password အသုံးပြုပြီးကာကွယ်ပေးထားပါတယ်ဒီ app ကိုအလွယ်တကူအသုံးပြုလို့ရအောင် platform မျိုးမျိုးနဲ့ပေးထားပါတယ် desktop version အနေနဲ့သုံးမယ်ဆိုလို့ရှိရင် Windows Mac OS နဲ့ Linux desktop ပေါ်မှာအသုံးပြုလို့ရပါတယ်web browser version အနေနဲ့သုံးမယ်ဆိုလို့ရှိရင်တော့ Google Chrome Mozilla Firefox Opera Microsoft Edge Safari စတဲ့ browser တွေမှာ browser extension အဖြစ်ထည့်သွင်းအသုံးပြုနိုင်ပါတယ် mobile phone အတွက်အသုံးပြုမယ်ဆိုလို့ရှိရင်တော့ Apple App Store ကနေလည်းအသုံးပြုလို့ရပါတယ်ဒါမှမဟုတ် Google Play Store ကနေပြီးတော့လည်းအသုံးပြုလို့ရပါတယ် command line အနေဖြင့်အသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ CLI အဖြစ် Windows ပေါ်မှာ Mac ပေါ်မှာ Linux ပေါ်မှာအသုံးပြုလို့ရပါတယ် Web version အနေနဲ့လည်းအသုံးပြုလို့ရပါတယ်var.bitwarden.com မှာဝင်ရောက်ပြီးတော့ web version အဖြစ်အသုံးပြုလို့ရပါတယ်မည်သည့် platform ကိုပဲသုံး Bitwarden ဟာ end-to-end encryption အသုံးပြုထားပြီး multi-device sync ပြုလုပ်ပေးထားပါတယ်အဓိက edition နှစ်ခုရှိပါတယ် personal and family နဲ့ business edition ဆိုပြီးတော့အဓိကနှစ်ခုရှိပါတယ် free account premium future family sharing စတဲ့ version အနေဖြင့်အသုံးပြုလို့ရပါတယ် free individual အနေဖြင့်အသုံးပြုမယ်ဆိုလို့ရှိရင်တော့ base user တစ်ယောက် maximum user ကအများဆုံးတစ်ယောက်ပဲရပါမယ် premium မှာဆိုလို့ရှိရင်တော့ base user တစ်ယောက် maximum user အများဆုံးတစ်ယောက်အသုံးပြုလို့ရပါမယ် family အနေနဲ့ဖြင့်အသုံးပြုမယ်ဆိုလို့ရှိရင်တော့ base user က6ယောက်အများဆုံး user 6ယောက်ထိအသုံးပြုလို့ရပါတယ်two step login ကို individual မှာဆိုရင် 2FA two factor authentication ဖြင့်အသုံးပြုလို့ရပါတယ် premium မှာလည်း 2FA YubiKey U2F စတာဖြင့် two factor authentication ဖြင့်အသုံးပြုလို့ရပါတယ် family version မှာလည်းပဲအဲ့ဒီအတိုင်းအသုံးပြုလို့ရပါတယ် Premium Edition ဟာ Free version နဲ့တိတာလောက်တဲ့ကွဲပြားမှုမရှိပါဘူးဒီတူညီတဲ့ app ကိုပဲအသုံးပြုထားပြီး Free version မှာမရနိုင်တဲ့ feature တွေကို Premium version မှာကန့်သတ်ချက်မရှိဘဲအသုံးပြုနိုင်တာဖြစ်ပါတယ် Business Edition မှာတော့ Free Organization then Enterprise version ဆိုပြီးတော့ version 3မျိုးအနေနဲ့
အသုံးပြုလို့ရပါတယ် free organization မှာတော့ base user က2ယောက်အသုံးပြုလို့ရပြီး maximum user အများဆုံး2ယောက်ပဲအသုံးပြုလို့ရပါတယ်တင်းမှာတော့ base user 1ယောက်အသုံးပြုနိုင်ပြီး maximum user ကတော့ unlimited ဖြစ်ပါတယ် enterprise မှာလည်းတင်းအတိုင်းပဲ base user က1ယောက် maximum user အများဆုံးက unlimited ပေးထားပါတယ် free organization မှာတော့ two step login အနေဖြင့် 2FA အသုံးပြုလို့ရပါတယ်ကျွန်တော် build button home page ကိုပြန်သွားပြီးတော့ create your free account ဆိုပြီး button ပေါ်မှာ click တစ်ချက်နှိပ်ပါမယ်ကျွန်တော် free account တစ်ခုကိုစောင့်ကြည့်ပါမယ်email address ရိုက်ထည့်ပါမယ်ကိုယ့်ရဲ့ user name ကိုသတ်မှတ်ပေးပါမယ် master password ကိုသတ်မှတ်ပေးရမှာဖြစ်တဲ့အတွက်ကြောင့် master password ဟာအရေးကြီးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က password ကိုနည်းနည်းခက်တာနဲ့ရှည်ရှည်လေးထားပြီးအသုံးပြုပါမယ် master password ကိုပြန်ရိုက်ထည့်ပါမယ်ကိုထားတဲ့ master password ကို hint ပေးထားခဲ့လို့လည်းရပါတယ် Terms and Service Privacy Policy ကို accept လုပ်ပြီးတော့ sign in လုပ်ပါမယ်ပြီးရင်ကျွန်တော်တို့ login ဝင်လို့ရဖို့အတွက်ကျွန်တော်သတ်မှတ်ခဲ့တဲ့ master password ကိုပြန်ရိုက်ထည့်ပါမယ်ပြီးရင်ကျွန်တော် login button ကိုနှိပ်ပြီးတော့ login ဝင်ပါမယ်login ဝင်ပြီးပါပြီရင်တော့အခုတွေ့နေရတဲ့စာမျက်နှာကိုတွေ့ရမှာပါကျွန်တော်အခု login ဝင်လို့ရပါလို့ရှိရင် bar.bitwarden.com ဆိုတဲ့ web version အနေနဲ့ကျွန်တော်တို့ကဒီ app လေးကိုစတင်အသုံးပြုလို့ရပါပြီဒီ verify email အောက်လေးမှာရှိတဲ့ send email button လေးကိုနှိပ်ပြီးတော့ကျွန်တော်တို့ sign up လုပ်ခဲ့အောင်ကအသုံးပြုထားရဲ့ကိုယ့်ရဲ့ email မှန်ကန်ကြောင်းကို verify လုပ်ပါမယ်ကျွန်တော်တို့ sign up လုပ်ခဲ့အောင်ကအသုံးပြုခဲ့တဲ့ email မှာဒီ bitwarden က verify လုပ်တဲ့ email လေးကိုစစ်ပြီးတော့ verify လုပ်ပြီးပါပြီဆိုရင်တော့ကျွန်တော်တို့ login ဝင်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ bitwarden account လေးကို verify လုပ်ပြီးပါပြီးတော့စတင်အသုံးပြုလို့ရပါပြီကျွန်တော် bitwarden.com ကိုပြန်ခေါ်ပြီးတော့ desktop version အဖြစ်ကျွန်တော်တို့ download လုပ်ကြည့်ပါမယ် download page ကိုတောက်ပါမယ်ကျွန်တော်အခုသုံးနေတာ Windows version ဖြစ်တဲ့အတွက်ကြောင့်မလို့ desktop version တွေမှာ Windows version ကိုရွေးပြီးတော့ download လုပ်ပါမယ်ဘယ်ဘက်တောင်အောက်မှာ download လုပ်ပြီးသွားပြီဆိုရင်တော့ bitwarden installer file လေးပေါ်မှာကျွန်တော်တို့ click နှိပ်ပါမယ် bitwarden setup program လေးတက်လာပါမယ် install button ပေါ်မှာနှိပ်ပြီးတော့ဒီ program လေးကိုကိုယ့်ရဲ့ computer မှာထည့်သွင်းပါမယ်ဒါဆိုလို့ရှိရင်တော့ bitwarden
desktop version လေးအဖြစ်အသုံးပြုလို့ရပါပြီ finish ကိုနှိပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ Bitwarden desktop version ကိုစတင်အသုံးပြုဖို့အတွက် login လုပ်ပါမယ်email ရိုက်ထည့်ပါမယ်ကျွန်တော်အသုံးပြုထားတဲ့ master passport ရိုက်ထည့်ပါမယ် login လုပ်ပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော် desktop version Bitwarden မှာ login လုပ်ပြီးပါပြီကျွန်တော်တို့ web browser extension အနေနဲ့အသုံးပြုဖို့အတွက်ကျွန်တော်ဒီမှာသုံးထားတဲ့ browser ကတော့ Google Chrome ဖြစ်တဲ့အတွက်ကြောင့် Google Chrome ပေါ်မှာ click နှိပ်ပြီးတော့ Google Chrome Bitwarden extension ကိုကျွန်တော်တို့ install လုပ်ပါမယ်ညာဘက်မှာရှိတဲ့ add to Chrome button ကိုနှိပ်ပြီးတော့ကျွန်တော် browser extension တစ်ခုဖြစ်ထည့်သွင်းပါမယ်ဒီ extension ကတော့ကိုအသုံးပြုမဲ့ browser ပေါ်မူတည်ပြီးတော့ထည့်သွင်းရမှာဖြစ်ပါတယ်ဒီမှာတော့ Google Chrome ကိုသုံးထားတဲ့အတွက်ကြောင့်မလို့ Google Chrome အတွက်ရွေးချယ်ထားပါတယ်ဘယ်ဘက်တောင်အောက်မှာရှိတဲ့ button လေးပေါ်မှာကျွန်တော်တွေ့လိုက်ရပါမယ်ဒါဆိုလို့ရှိရင်တော့ browser extension install ဆိုပြီးတော့ Bitwarden Google Chrome extension လေးက install လုပ်လို့ပြီးပါပြီကျွန်တော် address bar ဘေးမှာရှိတဲ့ extension button လေးပေါ်မှာနှိပ်ကြည့်မယ်ဆိုလို့ရှိရင် Bitwarden Free Passport Manager ဆိုပြီးတော့ extension တစ်ခု install လုပ်တာကိုတွေ့ရပါတယ်အဲ့ပေါ်မှာကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင် Bitwarden ဒီ app လေးကို browser extension အနေဖြင့်အသုံးပြုလို့ရပါပြီအသုံးပြုလို့ရဖို့အတွက်ကျွန်တော်တို့ login လုပ်ပေးရပါမယ်ကျွန်တော်တို့အသုံးများမှာတော့ကဒီ Bitwarden ကိုအသုံးပြုတဲ့အခါကျလို့ရှိရင်အသုံးပြုတာများမှာကတော့ဒီ browser extension နဲ့ပဲအသုံးပြုတာများမှာဖြစ်ပါတယ်။အကြောင်းလဲဆိုတော့ auto login တွေပါတယ်လုပ်တဲ့အခါကျလို့ရှိရင်ဒီ browser extension နဲ့ပဲအသုံးပြုရတာများတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ login လုပ်ပါမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ login လုပ်ပြီးပါပြီတွေ့ရတဲ့ပုံမှာကျွန်တော်တို့ linkedin.com မှာ account တစ်ခုကိုတည်ဆောက်ပြပါမယ် email လိပ်စာရိုက်ထည့်ပါမယ်ဒီ linkedin.com မှာအသုံးပြုမဲ့ကိုယ့်ရဲ့ passport ကိုBitwarden လေးကိုကျွန်တော်တို့ကextension ပေါ်မှာပေါ်စေခြင်းတဲ့အတွက်ကြောင့်မလို့ pin button လေးကိုနှိပ်ထားပေးပါမယ်ပြီးရင် Bitwarden ပေါ်မှာ click နှိပ်ပါမယ်ပြီးကျွန်တော် generator tag ကိုတွားပါမယ်ကျွန်တော်ဒီ LinkedIn account မှာအသုံးပြုမဲ့ passport ကိုကျွန်တော်တို့ကဒီ Bitwarden password generator အသုံးပြုပြီးတော့ password ကိုအသုံးပြုခြင်းလို့ဖြစ်ပါတယ်သူ generate လုပ်ပေးထားတဲ့ password ကို copy password ဆိုပြီးတော့ကျွန်တော်တို့ copy ယူအောင်ပါမယ် password ကွက်ထဲမှာ paste လုပ်မယ် agree and join ဆိုပြီးကျွန်တော်တို့ LinkedIn account တစ်ခုတည်ဆောက်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ LinkedIn account တစ်ခုကိုတည်ဆောက်လို့ပြီးသွားပါပြီ
finish ကိုနှိပ်ပါမယ်ကျွန်တော် build button လေးကိုနှိပ်ကြည့်မယ်ဆိုလို့ရှိရင်တော့ save လုပ်ထားတာမရှိသေးပါဘူးကျွန်တော် log out ပြန်ထွက်ကြည့်ပါမယ်ဒီ linkedin.com ကနေပြီးတော့ကျွန်တော် sign in ပြန်ဝင်ကြည့်ပါမယ်ကျွန်တော် email ရိုက်ထည့်ပါမယ် password ဆောင်း copy လုပ်ထားတဲ့အတိုင်း paste ပြန်လုပ်ပါမယ်ကျွန်တော် sign in ဆိုပြီးတော့ sign in ပြန်ဝင်ကြည့်ပါမယ်အဲဒါဆိုလို့ရှိရင်တော့ sign in ဝင်ပြီးသွားပြီးရင်တော့ဒီအပေါ်ဘာတန်းလေးမှာဆိုလို့ရှိရင် build button က remember this password for you ဆိုပြီးတော့yes save now save လုပ်မှာဆိုပြီးတော့ကျွန်တော်တို့မေးပါတယ် yes save now ဆိုပြီးကျွန်တော်လုပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ linkedin.com မှာကျွန်တော်တိစောက်ခဲ့တဲ့ account ရဲ့ username password ကိုဒီ build button ရဲ့ login tab လေးမှာကျွန်တော်တို့တွေ့ရပါပြီကျွန်တော်တို့ sign out ပြန်ထွက်ကြည့်ပါမယ်ကျွန်တော်ဒီ address bar မှာဝင်ထားတဲ့ linkedin.com ကိုရောက်နေတယ်ဆိုလို့ရှိရင်ဒီ build button ကအဲ့ဒီ website နဲ့ပတ်သက်တဲ့ username password ကိုသူ့ဘာသူသိပါတယ်ကျွန်တော်ဒီ build button လေးမှာနှိပ်ကြည့်မယ်ဆိုလို့ရှိရင်ဒီ linkedin.com website နဲ့ပတ်သက်တဲ့ username password ကိုသူ့ဘာမှာ click တစ်ချက်နှိပ်ပေးလိုက်တာနဲ့ဒီ email နဲ့ password အကွက်တွေမှာသူ့ဘာသူဖြည့်ပေးသွားပါတယ်ကိုက sign in လုပ်လိုက်ရုံပါပဲဒါဆိုရင်တော့ login ဝင်တာ successful ဖြစ်သွားပါပြီဒီဝန်ဆောင်မှုမှာ password တွေအားလုံးကို encrypted bar ထဲမှာလုံခြုံစွာသိမ်းထားဖို့အတွက်ရှည်လျားတဲ့ master password တစ်ခုကိုသာအသုံးပြုထားပါတယ်ကျွန်တော်အသုံးပြုတဲ့ email နဲ့ master password တွေကို device ပေါ်မှာ hash လုပ်ပြီးမှသာလိုအပ်တဲ့နေရာကိုပို့လွှတ်ပေးပါတယ် build button ရဲ့ server ကသင်ရဲ့ hash လုပ်ထားတဲ့ email နဲ့ password တွေကိုပြန်ပြီး hash တစ်ခါပြန်လုပ်ပြီးမှသာပြန်ပို့လွှတ်ပါတယ်ဒီ process ကကျွန်တော်တို့ login ပြုလုပ်တဲ့အချိန်တိုင်းလုပ်ဆောင်ပါတယ် var ထဲမှာတင်ထားတဲ့ password တွေက military grade AES256 cipher အသုံးပြုပြီးတော့ device ပေါ်မှာ encrypted ပြုလုပ်ပေးထားပါတယ် build button ဟာဘယ်တော့မှ plain text data ဖြင့်သူ့ရဲ့ server ပေါ်မှာဒါမှမဟုတ်ကျွန်တော်တို့ရဲ့ local drive တွေပေါ်မှာမသိမ်းဆည်းပါဘူးကျွန်တော်ဒီ desktop program လေးကိုပြန်သွားကြည့်တဲ့အခါကျလို့ရှိရင်ကျွန်တော်ဆောင်းမှ web version အနေနဲ့အသုံးပြုခဲ့တဲ့ဥစ္စာကဒီ desktop version မှာလည်းလာပြီးတော့စမ်းဖြစ်ပြီးတော့ save အဖြစ်သိမ်းဆည်းပေးထားပါတယ်ဒီ desktop version ကိုအသုံးပြုပြီးတော့ cap identity စတာတွေကိုဒီ desktop version အသုံးပြုပြီးတော့ save လုပ်တင်ပါတယ် multi device စမ်းပြုလုပ်ပေးထားတဲ့အတွက်ကြောင့်မလို့
desktop version နဲ့ပဲ33 browser extension version နဲ့ပဲ33အကုန်လုံးများတစ်ပိုင်းနဲ့ထဲစမ်းပြုလုပ်ပေးထားပါတယ်ကျွန်တော်နောက်ထပ် user အသစ်တစ်ယောက်ကိုထပ်ထည့်ကြည့်ပါမယ် system user add new ကျွန်တော် user name နေရာမှာ support ဆိုပြီးတော့ထားပါမယ်ဒီ passport အကွက်မှာကျွန်တော်တို့ဒီ bitwarden passport generator သုံးပြီးတော့ passport ထည့်ပါမယ် generator ကိုတောင်းမယ်ကျွန်တော်ဒီမှာသုံးမဲ့ passport မှာသင်္ကေတတွေမှာပါခြင်းတဲ့အတွက်ကြောင့်မလို့ဖြုတ်ထားခဲ့ပါမယ် generate လုပ်ထားတဲ့ passport ကို copy passport ဆိုပြီးတော့ကျွန်တော်ယူပါမယ် passport အကွက်ထဲမှာ paste လုပ်ပါမယ် confirm passport ထဲမှာ paste ထပ်လုပ်ပါမယ်ကျွန်တော် apply နှိပ်ပါမယ် okay နဲ့ပြန်ထွက်ပါမယ်ပြီးကျွန်တော် log out လုပ်ကြည့်ပါမယ်login page နေရာမှာ support ဆိုပြီး login username ထည့်ပါမယ် passport paste လုပ်ပါမယ်ပြီးရင် login ပြန်ဝင်ကြည့်ပါမယ်ဒါဆိုရင်တော့ login support user အနေနဲ့ login ဝင်လို့ရပါပြီactive user မှာလည်း support ဆိုပြီးတော့ user name ကိုတွေ့ရပါမယ်ကျွန်တော် bitwarden button လေးကိုနှိပ်ပြီးတော့ login အသစ်ထပ်ထည့်ခြင်းတဲ့အတွက်ကြောင့် plus sign လေးကိုနှိပ်ပါမယ်username နေရာမှာ support ဆိုပြီးတော့ username ရိုက်ထည့်ပါမယ် passport ကို paste ပြန်လုပ်ပါမယ် save လုပ်ခဲ့ပါမယ်ဒါဆိုရင်ကျွန်တော် 192.168.88.1 ဆိုတဲ့ address ကိုရောက်လို့ရှိရင်ကျွန်တော် auto fill နေရာမှာနှစ်ခုတွေ့ရပါမယ်ဒီ bitwarden ခလုတ်လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်း auto fill နှစ်ခုရှိတဲ့အတွက်ကြောင့် number 2လေးကိုတွေ့ရပါတယ်ဒီကျွန်တော်ဝင်နေတဲ့ user ပေါ်မှာ click နှိပ်ပေးလိုက်မယ်ဆိုလို့ရှိရင်သူက bitwarden လေးက auto fill login နဲ့ password ကိုဖြည့်ပေးပါလိမ့်မယ်ကျွန်တော်တို့က support user နဲ့ဝင်နေတဲ့အတွက်ကြောင့်မလို့ bitwarden button လေးကိုနှိပ်ပါမယ်အောက်က support user ပေါ်မှာနှိပ်ကြည့်ပါမယ်ဒါဆိုရင် login name မှာ support passport မှာသူ့အတူ auto fill ထည့်ပေးပါပါတယ်ကျွန်တော် login ဝင်ပါမယ်ပြီးရင် wallet တက်ကိုနှိပ်ပါမယ်ပြီး security profile ကိုနှိပ်ပါမယ်ကျွန်တော်ဒီ router လေးကို configure လုပ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီ Wi-Fi ရဲ့ passport ကိုကျွန်တော်သတ်မှတ်ထားတာကိုလည်း bitwarden မှာကျွန်တော်တို့ note အနေနဲ့ save လုပ်လို့လည်းရပါတယ်ဒီ router မှာ configure လုပ်မဲ့ Wi-Fi ရဲ့ passport ကိုလည်းကျွန်တော်တို့ကဒီ bitwarden password generator နဲ့အသုံးပြုပါမယ် launch ကိုကျွန်တော်တို့က8ခုလောက်လိုချင်တဲ့အတွက်ကြောင့်မလို့8မှာထားပါမယ် password generator ကို copy ကူးပါမယ်တော့ဒီမှာ
pre-share key နေရာမှာ paste လုပ်ပါမယ် apply လုပ်ပါမယ် okay လုပ်ပါမယ်ဒါဆိုရင်ဒီ router မှာကျွန်တော်အသုံးပြုမဲ့ Wi-Fi name ကို Bitwarden password generator အသုံးပြုပြီးတော့သတ်မှတ်ထားခဲ့ပါပြီဒီ Wi-Fi name လေးကိုမမေ့သွားဖို့အတွက်တော့ဒီ Bitwarden ထဲမှာလည်းကျွန်တော်တို့ note အနေနဲ့ save လုပ်ထားပါမယ်Bitwarden ကိုကျွန်တော်တို့နှိပ်ပါမယ်ပြီး my bar ကိုတောက်ပါမယ် skew နောက်ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ Wi-Fi ရဲ့ password လေးကျွန်တော်တို့ save လုပ်ထားခဲ့ပါမယ် name နေရာမှာတော့ကိုသတ်မှတ်တဲ့ Wi-Fi name လေးကိုထားခဲ့လို့ရပါတယ်နောက်မှာတော့ကျွန်တော်တို့ software password generate လုပ်ထားတဲ့ password လေးကိုထားပြီးတော့ save လုပ်ထားခဲ့ပါမယ်ဒါဆိုရင်တော့ကျွန်တော်တို့က login 3ခု save လုပ်ထားပါတယ် skew note အနေနဲ့ကတစ်ခုရှိနေပါပြီကျွန်တော် desktop version ကိုပြန်သွားကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော် software လုပ်ခဲ့တဲ့ login 3ခု save ဖြစ်ပါမယ်ပြီးရင် skew note ကိုနှိပ်ကြည့်မယ်ဆိုရင်လည်းကျွန်တော်သတ်မှတ်ခဲ့တဲ့ skew note လေးတစ်ခုကိုတွေ့ရပါပြီကျွန်တော် Bitwarden ပေါ်မှာ click တစ်ချက်နှိပ်ပါမယ် setting ကိုတွားကြည့်ပါမယ်setting မှာဆိုလို့ရှိရင်ကျွန်တော်ဒီ vert တိုင်းအောက်လေးကိုသတ်မှတ်ပေးလို့ရပါတယ်ဒီမှာတော့ on browser restart ဖြစ်လို့ရှိရင်ကျွန်တော်တို့ဒီ vert ကို log လုပ်ချင်သလား log out လုပ်ချင်လားကျွန်တော်သတ်မှတ်ထားလို့ရပါတယ်ကျွန်တော် log ဖြစ်သွားတဲ့အခါကျလို့ရှိရင် master password အရှိကိုမရိုက်ချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့က unblock လုပ်ဖို့အတွက်ဆိုလို့ရှိရင် pin နဲ့လည်း assign လုပ်လို့ရပါတယ်ပင်နဲ့ assign လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ unlock ပင်ပေါ်မှာ click နှိပ်ပြီးတော့ကျွန်တော်ပင်ကုတ်သတ်မှတ်ပေးလို့ရပါတယ်ကောင်းတာတော့ကိုယ့်ရဲ့ master password အရှိကိုပဲအသုံးပြုတင်ပါတယ်ခါလေကိုမရှိတဲ့အခါကြလို့ရှိရင်ကိုယ့်ရဲ့ပင်ကုတ်ကိုသိတဲ့လူကကိုယ့်ရဲ့ပင်ကုတ်နဲ့ login ဝင်သွားတဲ့အခါကြလို့ရှိရင်ဒီ bar မှာရှိနေတဲ့ကိုယ့်ရဲ့ username password တွေအကုန်လုံးကိုသူကကြည့်လို့ရပါနိုင်လို့ပါကျွန်တော်ဒီမှာဆိုလို့ရှိရင် browser ကိုပြန်ခေါ်တဲ့အခါကြလို့ရှိရင် log ဖြစ်နေပါပြီ unblock လုပ်ဖို့အတွက်ဆိုလို့ရှိရင်ပထမဆုံးအချိန်မှာတော့ကျွန်တော်တို့ master password ကိုပြန်ရိုက်ထည့်ပေးရပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော် file ကိုကြည့်လို့ရပါပြီ auto fill စတာကိုလည်းအသုံးပြုလို့ရပါပြီကျွန်တော် setting ကိုပြန်သွားကြည့်မယ်ဆိုရင်ကျွန်တော်ဆောင်းက log ကိုကျွန်တော်တို့က pin နဲ့ assign လုပ်ထားကြတာတွေ့ပါလိမ့်မယ်ကျွန်တော် log out ထွက်ကြည့်လိုက်ပါမယ်ခုက browser မပိတ်ဘဲနဲ့ log out ပြန်ထွက်ကြည့်မယ်ဆိုလို့ရှိရင်တော့ဒီကကျွန်တော်တို့ Bitwarden ကိုခေါ်မယ်ဆိုလို့ရှိရင်ကျွန်တော်ကပင်ကုတ်နဲ့ပဲ unblock လုပ်လို့ရပါပြီ
ကျွန်တော်တို့က web version အနေနဲ့အသုံးပြုကြည့်ပါမယ်ဒီ web version ကကိုယ်မှာကွန်ပျူတာမရှိတဲ့အချိန်ကိုအရေးတကြီးလောက်ရင်ဝင်ကြည့်ဖို့လိုတဲ့အခါကြလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းကွန်ပျူတာကိုခဏငှားသုံးတဲ့အခါမျိုးမှာအသုံးဝင်ပါတယ် var.bitwarden.com ဆိုပြီးတော့ကျွန်တော် web version အနေနဲ့အသုံးပြုလို့ရပါတယ်ကိုယ့်ရဲ့ email ထည့်မယ်ကိုယ့်ရဲ့ master password ကိုထည့်ပြီးတော့လောက်ရင်လုပ်ပြီး web version အနေနဲ့အသုံးပြုလို့ရပါတယ်ကျွန်တော် var ထဲမှာကျွန်တော်စစ်လုပ်ထားတဲ့ဥစ္စာတွေကိုတွေ့ရပါပြီကျွန်တော်ပေါ်မှာရှိတဲ့ tools ကိုနှိပ်ကြည့်ပါမယ်setting ကိုတွားကြည့်ပါမယ်အကယ်၍ကိုယ့်ရဲ့ master password ဟာအခြားတစ်ယောက်ရဲ့လက်ထဲရောက်ခဲ့မယ်ဆိုရင်ကျွန်တော်က two factor ပြုလုပ်ထားခဲ့လို့ရှိရင် two factor ကောက်ရမှာဒါအဲ့လိုကအသုံးပြုလို့ရမှာပါအဲ့အတွက်ဘယ်ဘက်ချမ်းမှာရှိတဲ့ two step login မှာကျွန်တော်တွားကြည့်ပါမယ်အဲ့မှာဆိုရင်ကျွန်တော်က two factor authenticator သုံးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ကauthenticator app ကိုအသုံးပြုပြီးတော့လဲ 2FA အနေနဲ့အသုံးပြုလို့ရပါတယ်ဒါမှမဟုတ်လို့ရှိရင်ဒီ free version မှာ email နဲ့ 2FA အဖြစ်အသုံးပြုလို့ရပါတယ်ကျွန်တော် tools ကိုတွားကြည့်ပါမယ် tool out မှာဆိုလို့ရှိရင် input data export var ဆိုပြီးတော့တွေ့ရပါလိမ့်မယ်ကျွန်တော် input data မှာဆိုလို့ရှိရင်တော့ကျွန်တော်ရင်ကသုံးခဲ့တဲ့တခြား password manager တွေကနေပြီးတော့ဒီ bitwarden ကို input အနေနဲ့ပြောင်းပြီးတော့အသုံးပြုလို့ရပါတယ် export var မှာဆိုတော့ကျွန်တော်ဒီလက်ရှိသိမ်းထားတဲ့ var တွေကို .json file အနေနဲ့သို့မဟုတ် .cfv file အနေနဲ့ကျွန်တော်တို့ကပြန်ပြီးတော့ export ထုတ်သွားလို့ရပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ